စီဝါပြဘဲဝဲမှုရေလုံငန်းကိုစတင်လှုပ်ဆောင်ရမှာဘဲရွေးချယ်ဝယ်ယူမှုမှန်ကန်ဖို့လည်းလိုအပ်ပါတယ်။ဒါကြောင့်ဘဲမဝယ်ခင်တတိထားရမယ့်အချက်လေးတွေကိုဘဲဝဲမှုရေကို18နှစ်ကြောင်လောက်ကိုင်းနေသူဥမောင်ဝင်းကအခုလိုပြောပြပါတယ်။ဒီကတော့ဘဲပထမနေတော့ကိုဝယ်မဲ့ဘဲမျိုးပေါ့။ဒီတို့လက်ရှိမှာဆိုတော့ဥစားပြောတော့မှဥမောင်ဝင်းကတာပြီးသွားတယ်။အဲ့ဘဲမျိုးဆိုလို့ရှိရင်လည်းဒီလိုဒီအဘဲဇင်းမြစ်ကတန်လာတာပြီးချင်းအစ်စ်လာအခြားဒေသပဲနဲ့ရောနေတာဒါကရင်းရောင်ဆိုတော့ဒီကဒီဘဲမျိုးလို့လူလူမျိုးအညိုဝါဒါကရင်းနေဟိုအဲ့ကျမှဒီမိကိုရောင်တို့ဟိုဟိုမိကိုရောင်တို့ဖြူခွေးနေတာလို့ပါတော့အဖြူရောင်တော့ပါလို့ဒါကရင်းမဟုတ်ဘူးလေအဲနောက်တစ်ချက်ကဘဲအသက်ဆိုတာဦးနှိုးအကောင်းဆုံးအသက်ကိုလူကြည့်လို့ရှိရင်ဘဲကိုငါးလာတာလို့ပြောငါလာသားမှာပဲကိုစီရောက်ပြီး15လောက်ကိုစာဝတ်တန်းရအောင်စာဝတ်တန်းရမယ်ကိုနေ့စုံ6လောက်ဦးသက်6လောက်တစ်နှစ်လောက်ဦးသက်ပြီးဦးလုံးကြီးနေတယ်ကိုတော့စီဝါရတက်စီတာလည်းဦးလုံးရတာနော်ဝယ်တဲ့လူကကိုယ့်ဟာကိုဒီဝယ်လို့ဘယ်ဒီတင်မဲ့ကိုတင်မဲ့ကားပေါ်ကိုတင်ရတာကိုယ့်လူနဲ့ကိုယ်ပဲထည့်တာပေါ့ဟိုဘယ်ရောက်တဲ့လူရဲ့လူထည့်တဲ့ခါကျတော့အချီးပါလဲသူကတော့ရောပြီးတော့ကားလေးကိုထိုးထည့်လိုက်တယ်ကိုယ်ကကျတော့ဘဲကိုကြည့်တယ်ရှားရှားနဲ့အော်နေတာအမီးတော့နေတာအပေါင်းဆိုတော့ကိုယ်ကကိုယ့်လက်ထက်ကနေကိုယ်ကိုင်စစ်ပြီးတော့မှကိုယ့်လက်ထက်ကနေကိုင်ပြီးတော့မှစစ်ကိုယ်ကိုင်နဲ့ကားလေးကိုထည့်တာအပေါင်းတော့ခါနာတော့ဘယ်သူမှပြဿနာမရှိဘူးဒါပေမဲ့အကြားတွေကတစ်စစ်မှလည်းကိုယ်ကိုင်ပြီးကြည့်တယ်အပေါင်းတော့ဘဲရွယ်စားကျမရေပေါ်မူတည်ပြီးဘဲတွေဟာလေးလကျော်ရွယ်ကနေ၅လခွဲအရွယ်မှာစပြီးဥပါတယ်ခုနောအကောင်းဆုံးနဲ့စတင်ဝင်းမြူချင်းရင်တော့ဘဲ၅လသားအရွယ်ကိုရွေးချယ်ဝယ်ယူဖို့လိုအပ်ပါတယ်ဒီလိုရွေးချယ်ဝယ်ယူရမှာလိန်လေရောင်းချခြင်းမခံရအောင်ဘဲအသက်အမှန်ကိုသိရှိဝယ်ယူနိုင်မယ့်နည်းလမ်းတွေကိုလည်းသူကအခုလိုရှင်းပြပါတယ်ဘဲအသက်ကိုကျတော့ဘဲရဲ့အမွေးတောင်ကြီးဟိုဘဲကြောင်ကျွမ်းညံ့နေကြဘဲရဲ့အမွေးတောင်ကြီးသားကိုကြည့်ပြီးအကြမ်းပြင်းအပြီးတော့ခံမနေရတယ်ဒါပေမဲ့သိကြတဲ့ဘဲအသက်ကိုကျတော့ဒီဘဲကဘဲဖောက်တဲ့ဆိုင်ရဘူးဆိုင်ရလာလဲဆိုတော့အဲ့ဒီမျိုးကိုကြည့်ရင်အဲ့ဟိုအဲ့ဆိုင်ကိုလမ်းကြီးကိုထောက်လိုက်ရင်တော့သူ့သက်အတိအကျဖြစ်သွားတာကိုမအားပြတော့သဘောတကူပေါ်3လသားကို5လသားစီတွေရောင်းလာလို့ပါတော့အဲ့လိုမျိုးကြီးလည်းရှိပါသေးတယ်။အချို့ကြောင့်လည်းကိုတည်းက3လသားပဲရှိတယ်။5လပြည့်ပြီးရောင်းမယ်။ဟိုကိုရောင်းလာတော့သဘောတကူက5လသားစီနဲ့ဘယ်တော့5000ကပေါ့နော်။5000ကနေရောင်းတယ်။ဒါပေမဲ့အမှန်တကယ်သူရောင်းဈေးရပါလား5000ကရတယ်။သူ့ပဲတက်တာ3လပဲရှိတယ်။3လဒါပြောဟိုနားလေကြီးကြောင့်လည်းဒီဘဲခင်စားလေးတွေပါလို့မကြသေးဘူး။အမွေးကလောကဒီဥပ္ပိုလ်အစင်းဖြစ်တဲ့အမွေးကိုချောမုံနေတယ်ဆိုလို့ရှိတယ်။အတေးကြတဲ့အပြည့်ငါးလာမပြည့်ဘူးငါးလာပြည့်တဲ့ဘေးကဒီမှာလို့အမွေးတောင်နဲ့ချောနေရမယ်ဟိုဒီအောက်ကဒီနောက်ပိုင်းပေါ့နောက်ပိုင်းဒီဥဖြစ်စဉ်တင်ထားတဲ့ကတော့အောက်စားကြလာတယ်မိလေးမိလေးဝိုင်းလာတယ်အဲ့ဒါဆိုလို့ရှိရင်ဒါအပြည့်ငါးလာတော့ဒီဝေမှာအမဝေမှာပေါ့အမဝေပဲအမကြတော့ဒါမျိုးအော်လာဒါဒါကတော့အတောင်လည်းအဲ့လိုပေါ့သူကညီနေရမယ်ဒီကတောင်နေဒီဟိုနေတောင်နေအဆညီသွားပြီဒီအမီးလေးတွေဒီအမီးချုံတဲ့ဟာတွေကဝိုင်းဝါမယ်ဒီအောက်စားခင်းအောက်စားလေးဒီအောက်ကိုနည်းနည်းလေးကြာလာပြီဆိုလို့ရှိရင်ဒါသူ့ရဲ့အစဉ်မျိုးဖြစ်ဒါဥပ္ပိုလ်နဲ့လို့ရတယ်အစဉ်မျိုးဖြစ်တယ်ဒါကြောင့်ဘဲစင်းနှုံးနဲ့ဝယ်စေးကိုင်းနေအောင်အလိမ်မခံရအောင်တတိထားဝယ်ယူရမှာပဲဖြစ်ပါတယ်မှားရဝယ်ယူမိမယ်ဆိုရင်တွေ့ကြုံရမယ့်အခြေအနေတွေကိုလည်းသူကအခုလိုရှင်းပြပါတယ်အခြေအမဝင်ဘာဖြစ်မလဲဆိုတော့ခုနလိုပေါ့3လသား3လဝယ်တာသဘောသကားကိုမှားဝင်တယ်မှားဝင်နေတယ်ပေါ့ဘောတော့ပေးတာ9500ပဲဘယ်တော့9500ပေးလိုက်တယ်နောက်တော့900ဘူးကျွေး6000ဆိုလို့ရှိရင်ကအစာဝေးရတယ်အမှားဝင်ပြီးလို့ရှိလို့ရှိရင်3လဝယ်3လ3လဝယ်တာကိုမှားဝင်မှာဆိုတော့နောက်တော့ပြည်မှာ2လကြီးရတယ်အမှားပြီးလို့ဆိုဘယ်တော့ရဲ့တနေ့စားစီကဟိုအစုံပွဲနဲ့ဗာနဲ့ကြည့်မဆိုဘယ်တော့ဒီနေ့50လို့ပုံပါလို့စပားကြီးပဲကြည့်မဆိုတော့30လို့ပုံပါအဲ့မှာပတ်စံကအပူပေါ်ကဘယ်တော့ကိုဝယ်တဲ့တန်လို့က6000နဲ့900ထဲမှာအစာဝေးရမယ်နော်900လောက်မှာအစာဝေးရပါတယ်အဲအစာဝေးရ900လောက်မှာဈေးဒီအခြေခံဈေးမြင့်သွားတော့900ကိုပြန်ကြည့်အောင်တော့တော်တော်ကြီးပြန်ပြီးလာရတော့အဲ့ဒီမှာဘဲမကြီးနဲ့မားတွေကပုံလာတယ်ဦးနှုံးလည်းမမြင်လာတော့ဘူးအဲ့ဘဲမကြီးကအကောင်ချတဲ့ကောင်နဲ့အချို့ကြတော့အဲ့လိုပေါ့ဘဲများတဲ့အမျိုးချော်ကလေးဆွဲထုတ်ပြီးတော့တက်ကြီးတဲ့ဘဲမတွေမှာအမွေးတောင်လေးချောနေတဲ့ဘဲတွေရှိတယ်နော်အဲ့ဒါကြောင့်အဲ့ဘဲတွေကြောင့်ဘာကိုကြည့်ပြီးတော့ဘဲတက်ကိုဆွဲလဲဆိုတော့အဲ့လိုပေါ့
ပြင်ထားတဲ့အရွယ်လုံးဘဲမှကြီးတွေဟာအစံဘဲပေါက်နဲ့ဖွဲ့ကြရခက်တဲ့အပြင်ကာဂီဘဲမျိုးတွေဟာဒေသမျိုးတွေနဲ့မတူပဲအထီးအမှဖွဲ့ကြရခက်တာကြောင့်တတိထားဝယ်ယူဖို့လိုအပ်ပါတယ်။ဒါကြောင့်အထီးအမှဖွဲ့ကြသိနိုင်မယ့်နည်းလမ်းတွေကိုလည်းသူကမျှဝေပေးထားပါတယ်။ကောင်းစိမ့်နဲ့ထုတ်ပြီးစိမ့်နဲ့အမီးကအမီးကကောက်အမွေးမြရတော့ပုံမှန်အောင်ပဲဒီကကွဲတာဒီကောင်းစိမ့်တာလေအမီးကောက်တာလေအတန်ဟောအတန်ဟောအတန်ဟောဒီပုံမှန်လှုပ်ကြည့်လို့တန်မဟုတ်လို့ဘယ်လိုကောက်ရလို့ဆက်ပါလဲကြာကြာတော့ဒါကြည့်ရပြရပါဘူးသူ့ပဲလေကြတော့သူ့ပဲလေကြတော့ခေါင်းမစိမ့်ဘူးအမီးအမီးကပြုံးနေတော့မသိတာဘူးလေ မင်းမသိတာမှာကောင်းမစိမ့်တဲ့ကြောင့်ကိုယ်စိတ်ကမှလှုပ်ပြီးစိမ့်နေလို့မတင်ပါလို့ဆိုလို့ဘလို့ကိုင်အပြီးမှန်ပြောမယ်။ဦးချဘဲကြံအတွင်းမှာဘဲမ16កောင်ကိုဘဲတီတကောင်လုံးနဲ့တွက်ပြီးထားရှိနိုင်တယ်လို့သိရပါတယ်။ဘဲအသက်6လကနေတနှစ်ကြာဟာဦးနှုံအကောင်ဆုံးဖြစ်ပြီးဘဲအသက်17လဦးသက်18လမှာဦးနှုံကြာဆင်းတက်တယ်လို့သိရပါတယ်။ဘဲတကောင်ဦးစားချတဲ့အချိန်အထိအတွက်ဝင်းယူစရိတ်ကတော
ရွယ်နဲ့အထီးအမှလိမ့်လေရောင်းချမှုတွေကအဓိကသတိထားရမယ့်အချက်တွေပဲဖြစ်ပါတယ်။